ဟာအဲ့ဒါမင်းညက်လို့ပေါ့ကွာဒီလူဟောင်းနေတာဆက်သွဲနေသူတို့ရဲ့ပုတ်သိုးဆွေးမြင့်နေတဲ့ idea တွေပဲမင်းရမင်းလည်းလူသစ်မွေးရဟောကွာဟုတ်တယ်တာရဲ့တာလူသစ်အများဆုံးမွေးဖို့ကြိုးစားသူ့ဘက်ကလူကိုယ့်ဘက်ပါလောင်စီးအောင်နိုင်ဖို့အရေးကြီးတယ်ဒါလုပ်ငန်းရှင်တယောက်ပဲအမေဟာဘာမဟုတ်တဲ့လူတော့အောက်ကြမခံနိုင်ဟုတ်တခြားအပြန်လူပဲရှာမှာဗျာအေးမင်းအဲ့ဒီအတွေးခေါ်တွေကြောင့်လူများနောက်ကိုခြေလန်း10လန်းလောက်ပြတ်ကြံခဲ့တာဘာလို့ဒီနေ့ကိုကရင်းသိရင်ရမှာပေါ့ကွာဒီကိစ္စမင်းကိုယ်တိုင်ပွားစရာမလိုမင်းတရားကိုလွတ်လိုက်ပြီးရောကွာဟောရသေးအင်္ဂလဆွဲနေတဲ့ပုံစံနဲ့ပြီးပြီလားဟုတ်မပြီးသေးလားကဲဒီတက်ပိုကောင်းအောင်ကျွန်တော်ဆွဲနေလို့ပါဒီတစ်ပတ်တွင်ပြောင်းတော့လို့ကွာဒီပုံစံလေးကအင်္ဂလနဲ့လုပ်ငန်းရှင်အပြိုင်ဖြစ်တဲ့ဦးနိုင်ကျော်နဲ့ရှင်ပြီးတော့တင်ရမယ့်ပုံစံလေးကွာစိတ်ချပါဘူးကျွန်တော်အကောင်းဆုံးဖြစ်အောင်ကျွန်တော်ဆွဲပါမယ်ကျွန်တော်တို့ပြိုင်မဲ့ရှိတော့ပိုကောင်းတာပေါ့အဖေကကျွန်တော်ပြောဘူးလေပြိုင်ဘက်ရှိမှတိုးတက်တာတဲ့ဟေးမင်းရဲ့အရေးချင်းမင်းရဲ့ကြိုးစားမှုအယုံကြည်ပါတယ်ကွာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟဲ့ပါကျွန်တော်စိုက်တဲ့သွားကြအေးပါကွာဒီပါညာဟာဖေးဒါမင်းနဲ့အိတ်တော့အေးတာလာဟာလည်းဖေးစကားပါဘူးအဲ့ချာအဲ့လာအဲ့ကျင်းတော့တက်ဟာကျင်းတော့တက်လားညလုံးလေးတော့ထက်ညလုံးတော့နိုင်ဆွဲပြီးပြီဒီနေ့ဒါဘယ်တော့တင် နှစ်ပတ်တင်ရအောင်သူနဲ့ပြိုင်ဒါဘယ်နဲ့ပြိုင်ဦးနိုင်ကျော်နဲ့ပြိုင်ဓာကြီးမပြီးရင်နိုင်တော့ဒါနိုင်ပါနိုင်ရုံပဲရှုံးအဲ့ဒါမပြီးပဲနဲ့နေတော့အိမ်မင်းနိုင်ရော့ပြင်ချင်တော့ပြနိုင်ရော့နိုင်ဖို့မြေနော်ဟာနိုင်ယူတော့ကြည့်နိုင်ရစက်မှတောင်းမင်းကြည့်အောင်လို့နော်ဟုတ်ကဲ့စီရီယန်ဆိုင်ဆောင်နေဒါပြောနေပြီတော့အဲ့တော့ဒါကျွန်တော်လက်ဆက်တန်းတယ်ဒီပဲမတရားဖြစ်တော့ဘောမြောက်ပေးတဲ့လူကဟာမြောက်ပေးပြီးတော့သွားရင်မတရားခိုင်ဆောင်မပြီးဘူးအရေးကြီးကမင်းနိုင်ကြောနိုင်ရတယ်နော်ဟုတ်ကဲ့နောက်သားများလက်သက်တန်းတယ်နော်ဒါမင်းမလို့မျိုးကောင်းအောင်နော်တင်ပွဲဝင်နေဆိုခုပြစီကောင်းပါလို့ဖြစ်ကျောင်းနိုင်ဘောတေချာခိုင်ဆောင်မင်းတို့ဘာသာရတော့နားမလဲတေချာလို့ငါမကြည့်နဲ့မပြီးပဲနေမင်းနိုင်ကြောနိုင်ရမယ်ဆိုအာယုံထည့်ပြီးတော့အကောင်းဆုံးလို့ဟုတ်ကဲ့မင်းနိုင်ကြောကိုနိုင်ရမယ်ဒါမပြီးမနိုင်ဘူးနော်ဘလို့ဘောရောလက်ခံလိုက်ပြီလားစိတ်တော့မကောင်းပါဘူးဗျာကျွန်တော်တို့ဘုတ်ခွဲကဥနိုင်ကျော်ရဲ့ပုံစံတွေကိုပယ်ပြီးတော့ဟောဒီကဥစောလောက်အောင်လို့ရဲ့ပုံစံတွေကိုပဲရွေးချယ်လိုက်ပါတယ်အိုင်နိုင်မင်းရဲ့ရချင်းတို့တော့တို့အကြီးဖို့ကြီးတော့သွားအပိုင်တွက်ထားတဲ့လုပ်ငန်းတစ်ခုလူများလက်ထဲရောက်သွားတယ်လို့ကွာကို့မှာဘယ်လောက်မျက်နှာဆုံးရှုံးလဲကွာအချိန်လဲကုန်ငွေလဲကုန်
ကျွန်တော်တို့ဘက်ကအားနည်းချက်ရှိသွားလို့ပါခင် ဘာအားနေချက်ဟမ်ငွေလားဟမ်မင်းကိုလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့အချိန်နဲ့ဘဏ်မှာချုပ်ဖို့အတွက်စင်းဖွင့်ပေးတာ အခုကိစ္စငွေမဟုတ်ဘူးခင် အဲ့ဆိုပါမယ် သူတို့ကပညာရှင်လူငယ်တယောက်ကိုမွေးထားရခင်။ idea အသစ်တွေကိုအုံနောက်ပေါက်စားပြီးကျွန်တော်ကြောသွား တားဖေပြောတာမှန်တယ်ကြိုးစားကြည့်ပါအောင်တားရဲ့မရတော့လည်းဘာဖြစ်လဲကိုယ့်ဘက်ကအရှုံးမရှိပါဘူးနော် ဟုတ်ကဲ့ပါဒါဒီကိစ္စကိုအများဆုံးအကောင်းတယ်ဆိုတော့ ။ဟေးဒါတထားချိုလေတားပြောရလေပေး တဲ့ဝမ်းတာပါလေ ဒီဘာလဲဝန်တာပါလဲကွာ ။ကဲတထားတော့ထဲစားစိုးလုပ်ငန်းအောင်မြင်မှုအတွက်ရေးတာနော်ဘာအားမလားနဲ့ဟေးဘာစင်းလာမစား မင်းကွန်မလေးကြောင့်မင်းငါပြောတယ်မလားကွန်မလေးထက်မြက်တော်တယ်ဆိုတော့အော်ဟုတ်ပါပဲသူ့ယူကလေးမှပေါ်နေတယ်ဆိုပြီးတော့ကလေးမအဘသားကိုအလုပ်ရအောင်ကူညီတာဗကျေးဇူးတင်တယ်နော် ရပါတယ်ဦးရဲ့ဘလို့ပါကိုရဲတဲ့ကကြောက်တမျိုးခဏပြောပါတယ်သူကသူ့ဘဝမှာရေးကြီးဆုံးပါတဲ့ အာဘာလို့ပြောမင်းတက်ကြိုက်ကွာ ။ကိုရတယ်မှန်လားပြောတာမရဘူး ကိုရဲတဲ့ဘဝအခုလိုအချိန်နေမျိုးရအောင်ဆောက်လာရကူညီသွန်သင်ပေးရဦးရဲ့ကျေးဇူးတွေပါတဲ့တမျိုးပြောတယ် ကဲဒီဘာလို့လဲပြောမှာနော် ။ရတယ်မအားလုံးပြည့်စုံပါတယ် ဟုတ်ကဲ့ ။ဦးစိုးလောက်အောင်ကျွန်တော်မိတ်ဆက်ပြရအောင်မယ်။အဲကျွန်တော်ရဲ့အဖေဒီရဲ့တင် ဟော မလေးပိုင်းစီပြရတော့ခံတာပါလေ ဟာ ကိုရဒီကျွန်တော်ရဲ့ဒီအခမ်းပွဲလေးမှာခင်ဗျစကားလေးနည်းနည်းတော့ပြောပြပါလား ။ဟာကမလုပ်ပါနဲ့ဗျာကျွန်တော်မပြောတဲ့ ဘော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 ဟုတ်ကဲ့အခုတော့ပြောရမှာလေကောင်းစစ်တော့ပြောတယ်တော့အမေ လောက်ပါခင်ဗျ ကျွန်တော်တိတ်မပြေတော့ဘူးဒီဘက်နေနေရတယ်တော့ပြောတယ်အဲ့တော့ အခုလိုဦးစိုးလောက်အောင်ရဲ့ဂုံပြူအခမ်းပွဲမှာကျေးဇူးတင်စကားပြောခွင့်ရတဲ့အတွက်ကျွန်တော်အရန်ကိုကျေးဇူးတင်ပါတယ်ကျွန်တော်နာမည်ရဲသွေးပါဘိတုကဘွဲနဲ့ចောင်းပြီးလုပ်ငန်းဝင်နေတဲ့လူငယ်တစ်ယောက်ပါကျွန်တော်ဟာလူငယ်ပြည်လုပ်ငန်းရှင်တွေအပေါ်မှာကျွန်တော်တာဝန်ကျေပွန်ခဲ့ပါတယ်ကျွန်တော်ဘဝဟာအရန်ကိုကြမ်းတမ်းခဲ့ပါတယ်ဒီကြမ်းတမ်းအခက်ခဲတွေကြားထဲကခုလိုဘဝမျိုးရောက်အောင်အဆာဆာပြုစုပြိုးထောင်ပေးခဲ့တဲ့သူကတော့ကျွန်တော်ရဲ့ဖခင်ဦးရဲတင်ဖြစ်ပါတယ်ခင်ဗျာအခုလိုကြွားရောက်လာတဲ့လုပ်ငန်းရှင်များနဲ့လူကြီးမင်းများကိုဒီဘဝနေကျေးဇူးတင်ပါတယ်ခင်ဗျာ